အတူလေးညဆရာလာတယ်လို့ဟာကျွန်တော်ကနည်းနည်းလေးအကြံပေးမှာပါစတဲ့ဘင်းကရှည်ရဲ့အဲ့တော့ကြောင့်ညီမလေးရောနည်းနည်းလေးပုံစံပြောင်းတော့ဘလော့လော့ညှက်လိုက်မယ်သူကနည်းနည်းလေးပွားတယ်ပွားနေတဲ့နေရာမှာကျွန်တော်ဒီပေါင်းနေလော့ပါပါနော်နာနည်းနည်းလိုက်မဲ့ပုံစံမျိုးလေးဟုတ်ကဲ့ဆောကာလာကလေလုံးဝပြန်ချင်းကြလားအဲ့မှာဒီလက်ရှိကာလာနဲ့နည်းနည်းပြန်ညှက်ကြလားလက်ရှိကာလာနဲ့ညှက်ချင်းစားပုံစံရောတောင်းဆိုစရာရှိလားများများလေးရောက်ဆိုလိုက်ရတောင်းဆိုစရာတော့မရှိပါဘူးပူလာလိုက်ပြန်ပူလာလိုက်ပြီးရောโอเคချက်ဆိုသာယုံလေးညမြဝန်ရှင်ရဲ့မင်းပေးသွားတဲ့ရင်ဝေဒနာလေးစက္ကန့်၍မြပါပဲခလေးငယ်လုံးလိုလားမှုများစွာနဲ့